မြန်မာဘာရှွမ်းနိုင်ငံတကာမြန်မာသတင်းပီယန်နယ်ရဲ့ဒီဇင်ဘာလ26ရက်နေ့အတန်ရွေ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသာဒေတာတွေကသတင်းတွေ၊တိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုဆွေးနွေးတင်ဆက်ထားတာဖြစ်ပါတယ်။နိုင်စင်မြန်မာဆန်တော်ကျင်းညနေ9:15မိနစ်ကနေ9:00ခွဲထိလိုင်းတူ16မီတာ19.3 kHz မှာဖမ်းယူနှာထောင်းနိုင်ပါတယ်။ကျွန်မအာမီပါ။ ဒီနေသရဲနှွေထဲမှာတော့ရခိုင်လူမျိုးတွေရဲ့သမိုင်းဝင်အမွေအနှစ်တွေနဲ့ရိုးရာယဉ်ကျေးမှုလက်ရာတွေကိုရည်ရွယ်ချက်ရှိရှိဖျက်ဆီးကြတဲ့စစ်ကောင်စီတပ်ကိုထိထိရောက်ရောက်တုံ့ပြန်လှုံ့ဆော်သွားမယ်လို့ ရခိုင်တက်တော် AA ကပြောဆိုလိုက်ပါရင် PDF တပ်ဖွဲ့တွေထိန်းချုပ်ထားပြီဖြစ်တဲ့ကောလင်းမျိုးနယ်တွေကိုဝေမခီးတဲ့ရီနဲ့ကုံကားတွေကိုစစ်ကောင်စီတက်ကစစ်ဆေးပြီးတော့တားမြစ်ထားပါတယ်။တည်င်းလွာတွေတဲ့မှာတော့မြကျိနာပူတာကိုအဝေးပြေးကားတွေဘားကြောင်ရော့နယ်လာရတာလေစစ်ကောင်းဆောင်ရဲ့ငိမ့်ချိုင်းရဲ့အဲ့အတွက်ကဖွင့်ထားတဲ့ဆိုရဲပြောဆိုချက်ကိုဘလို့ဝေဖန်တုံ့ပြန်လိုက်ကြပါကြလဲဆိုတာနဲ့အစုအပြုံလိုက်မီးရှို့တပ်ဖြတ်မှုနှစ်နှစ်မြောက်မှာအသက်ခံလိုက်ရတဲ့သူရဲ့မိသားစုတွေက ဘယ်လိုမျိုးခံစားနေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါ रे အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်ပြီးတော့မှာပါ။ ရခိုင်လူမျိုးတွေရဲ့တမိုင်းဝင်မွေနှစ်တွေနဲ့ရိုးရာရင် జే မှုလက်ရာတွေကိုရေရွချက်ရှိရှိဖျက်စီးခဲ့တဲ့စစ်ကောင်စီတပ်ကိုထိထိရောက်ရောက်တုံ့ပြန်လှုပ်ဆောင်သွားမယ်လို့ရခိုင်တပ်တော်ရဲ့ကာမနေညာကပဲအတိအပေထုတ်ပြန်ပါတယ်။အဲ့ဒီမနေ့ပိုင်း၅နိုင်လောက်ကစစ်ကောင်စီစစ်တေတာကိုကဲရေးဌာနချုပ်အမတ်6လောက်ခံမြောက်ဦးချေစိုက်တိုက်ရင်၄ခုနဲ့ရဲတိုက်ရင်တစ်ခုကစစ်ရေးပြည်မှာမဟုတ်တဲ့ရိုးရာရင် జే မှုအမွေနှစ်တွေနဲ့ပါရာရေးအသောအုံတွေကိုရေရွချက်ရှိရှိပြခတ်တိုက်ခိုက်ခဲ့တယ်လို့ပေါ်ပြထားပါတယ်။အဲ့လိုစစ်ကောင်စီတပ်ရဲ့လက်နဲ့ကြိပိ ထပ်တက်ခိုက်မှုတွေကြောင်မြောက်ဦးရှေးဟောင်းသုတေသနပြတိုက်တွေကတံဖိုးဖြတ်မရတဲ့ရှေးဟောင်းတမိုင်းဝင်ရင်ကျင်းမှုအမွေအနှစ်တွေပြည့်စည်ဆုံးရှုံးခဲ့ရတဲ့အပြင်ပုံတော်ကြီးသုံးချောင်းပါလည်းနဲ့ကြီးထိမှန်ပြည့်စည်ခဲ့တယ်လို့ဆိုထားပါတယ် PDF တပ်ဖွဲ့တွေထိန်းချုပ်ထားပြီးဖြစ်တဲ့ကောလင်းမျိုးနယ်ကဝေမခီးတဲရီနဲ့ကုံကားတွေကိုစစ်ကောင်စီတပ်ကစစ်ဆီးပြီးတော့တားမြစ်ထားတယ်လို့အင်းတော်ဒေတာကန်ကပြောပါတယ် ဒီဇမလ24ရက်နေ့တော့ကချင်ပြည်နယ်ဘက်ကနေ calling back စကိုင်းတိုင်းတဲကနေတခြားမြို့နယ်တွေဘက်ကနေဝင်လာကြတဲ့ကုံကာခီးတဲ့ကားတွေအလုံးကို calling မြို့နယ်တွေဝင်ရောက်ခွင့်ကိုစစ်ကောင်စီတက်ကဒီဇမလ23ရက်နေ့ကစပြီးစစ်စေးရေးဂိတ်ကနေတားမြစ်ပိတ်ပင်လိုက်တာဖြစ်ပါလေစစ်သားတွေရဲတွေပူပေါင်းတတ်ထိုင်ထားတဲ့အင်ော့မြို့နယ်ပညာရေးမှုယုံရှိကစစ်စေးရေးဂိတ်မှာလုံခဲ့တဲ့တပတ်ကစပြီးခီးတဲ့တွေနဲ့ကုံကာသမားတွေကို တင်တင်ချစ်ချစ်အဲစဲမူရီလောက်လာပြန်တော့အခုလိုမျိုး calling back ကိုဝေမကားတွေကိုတားမြင်လိုက်တာဖြစ်တယ်လို့ဆိုပါရယ် အိန္ဒိယမြန်မာနယ်စပ်မူးမြေနယ်တိုက်ပွဲတွေဂျာမနီပူပီနယ်ကနေထွတ်ပြေတိန်ရှောင်တူတွေထဲရှမ်းပြည်တိုင်းရင်တားတထောင်ကျော်ရှိတယ်လို့ International Time Medical Association နိုင်ငံတကာတိုင်းမီတဲ့ခေါ်ကတဲ့အရက်ဖက်အဖွဲ့စီအိန္ဒိယကပြောပါတယ်မနီပူပီနယ်အစိုးရအနေနဲ့ထွတ်ပြေတိန်ရှောင်လာတဲ့ရှမ်းပြည်ဒုက္ခတွေကိုငွေကြေးဖြင့်ကုညီထောက်ပံ့ပစ္စည်းတွေကိုတိုးချဲ့ပေးအပ်ဖို့အတွက် ITMA အဖွဲ့ကတောင်းဆိုထားတာပါထွတ်ပြေတိန်ရှောင်တဲ့လူတထောင်ကျော်ဟာတမူး ညုတ်နေအတွင်းကတနံဂျေးရွာသိုးတာယာအောင်စီရကျေးရွာကတူတွေဖြစ်ကြတယ်လို့လဲဆိုပါရဲစစ်ပေးရှောင်တွေဟာအောင်စီရထဲက982ဦးတနံဂျေးရွာက158ဦးနဲ့သိုးတာယာကျေးရွာက129ဦးရှိပြီးစုစုပေါင်းလို့ရေ1066ဦးရှိတယ်လို့ဖော်ပြထားပါရဲတနံဂျေးရွာကရှမ်းပြည်တိုင်းရင်သားတွေကအိန္ဒိယနိုင်ငံမဏိပူဘီနယ်ဘက်ကိုတင်းရှောင်သွားကြတာလဲဖြစ်ပြီးရှမ်းပြည်တိုင်းရင်သားများအစည်းုံနဲ့မြန်မာနိုင်ငံတွင်းကရှမ်းနဲ့ ရှဉ့်ရည်ရပဲ့ဖွဲ့စည်းတွေရဲ့အကူအညီပေးချဖို့တောင်းဆိုခဲကြတာလည်းဖြစ်ပါရဲ့ဖေခုံမျိုးနဲ့ခေါင်းမွှာဘက်ကိုမနေ့ကညနေပိုင်းကပဲစစ်ကောင်စီကလေရင်စီးနဲ့၄ချိန်လောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဖေခုံမျိုးနဲ့ပြည်သူကကြွယ်ရတဲ့ PKDF တက်ရည်နှစ် အမှတ်၈3 3 6ကတာဝန်ရှိသူတယောက်ကကန္တရာဝတီ time ကိုပြောပါတယ်။လီရေနဲ့ဘုံကျဲတက်ခိုက်ခဲ့တဲ့နေရာအနီးမှာဒေတာခံတွေနေထိုင်ကြတာဖြစ်ပြီးထိခိုက်မှုကိုတော့မသိရသေးဘူးလို့ဒေတာခံအမျိုးသားတယောက်ကပြောပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီဘက်ကနေလာရောက်ဘုံကျဲခဲ့တာဖြစ်တယ်လို့လည်းဒေတာခံတွေကဆိုပါတယ်။ ပြခဲ့တဲ့ဒီဇင်ဘာလ22ရက်နေ့ ར ုံကလေဖေခုံမျိုးနဲ့နောက်ဘက်ချမ်းမှာရှိတဲ့ဆောင်းဖွေးဆေးရုံအနီးတဝိုက်ကိုလေရင်နဲ့လာရောက်ဘုံကျဲခဲ့ပါတယ်စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲအရက်သားပြည်သူတွေရှိနေတဲ့နေရာတွေကိုမကြခနလေနဲ့ဘုံကျဲတာတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ် တလင်းလုံဆစ်စင်ရစတင်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ ਆ စပြီးဂရီနီပီနဲ့အပြင်မိုးပြဲဖဲခုံမျိုးနယ်ရိတိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့ပါတယ်။ဒါပေမဲ့ဒီဒီဇင်ဘာလတဲမှာတော့ဖဲခုံမျိုးနယ်အတွင်းတိုက်ပွဲဖြစ်ပွားတာမျိုးမရှိဘူးလို့ကကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်အခုနောက်တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည8:15မိနစ်ကနေ ခုနကအချိန်အတိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းရွှေတွေကိုတင်ဆက်ပြီးသွားမှာပါ။မြကျ ినా ပူတာကိုပြီးဆွဲတဲ့ခီးတဲ့ကားတွေရက်နာသွားတာတွေမြားလာတယ်လို့ကာသမာတွေကပြောပါတယ်။ဒါကြောင့်အခုလိုမျိုးရက်နာကြတဲ့လဲဆိုတော့ကိုတော့ကချင်းသတင်းဌာနကဘူပူဝသတင်းပေးဖို့ ቻ ပါတယ်။ ကိုလိုခီတဲ့တင်ရင်းတွေရက်နာလာရတာဟာစက်သုံးစဉ်မြန်တမှုနဲ့တူလမ်းတလျှောက်ကောက်ခနဲ့ကိတ်တွေကြောင်းဖြစ်ပြီးဝင်ဝင်ထွက်ဝင်နဲ့မများသားတွေများလာတဲ့အတွက်ဖြစ်တယ်လို့မြင့်ချနာပူတာကိုကာလန်ပြေးဆွဲတဲ့ကာသမာတယောက်ကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့အဲဒီရင်းချနာတဲ့ပူတာကိုတက်တော့မယ်ဆင်တာဆိုတော့အဲ့မျိုး၃သိန်းဝန်းကျင်ပမာဏတော့ကိုယ်နေကြစိုးကတတိကျတာပြောရမယ်ကျွန်တော်ကိုအဲ့လောက်ပမာဏနဲ့ဆိုတော့ဖတ်ရတယ်ဒါမခိုင်းဘူးနော်။ ကနားပါရောဒီစေကားထ रण ကားကြီးတည်းမျိုးကလေကျတော့အဲ့နက်စေအဲကားရင်းဟာ6သိန်းလောက်ပတ်သွားလို့ရှိရင်မကြိုက်တော့ဘူး यार total 453လမ်းကားလမ်းကားအနေတော့ဆက်ချင်တာဆိုးတယ်ဒီဆိုရင်တော့အင်း8900သိန်း800ချတ်တာမျိုးတွေတွေ့ရတာဆိုတော့သူတို့ကတော့ကြားပြီးတော့ဒါအပြင်ခီးရင်လိုက်ပါစင်းင်းတာတွေလည်းပြမျက်အနေနဲ့၄ပုံတပုံလောက်တာရှိပြီးပစ္စည်းပါတာတွေပဲပုံများလာတယ်လို့သူကဆက်ပြောပါတယ် အရင်နှစ်တွေတည်းခီးတွေရောင်းနေလာတာဟာမြင့်ကျနာပုတ္တာကိုတွားတဲ့လမ်းမှာလက်နက်ကန်အဖွဲ့တွေကလူတစ်စုစောင်းခေါ်တာတွေရှိတဲ့အတွက်ဖြစ်တယ်လို့နောက်ထပ်ကသမတယောက်ကပြောပါတယ်။လမ်းမှာလူတွေကိုဆဲခေါ်တွားတာလို့ရှိလို့တိတ်ပြီးမလိုက်ဆီကြတော့ဘူး။အဲဒီတွေကြောင့်ခီးတွေပိုနယ်လာတယ်။သူတို့ကြိုက်တဲ့သူပါရင်ခေါ်ရွာကြတာပြောရမယ်ဆိုရင်ဒီမွေးရစေဝါးသုံးဆွဲတဲ့သူတွေကိုပိုပြီးမှခေါ်တွားတတ်ကြတယ်။ lambda ရပ်ပြည့်စစ်စေးတာတွေလုပ်ပြီးခေါ်ရကြတာပေါ့မိတင်ာပုတောကာလန်တချောက်စူပောင်းကိစစ်ခေါင်စီကိဘီတုစီကိစားတဲ့ကိတွေစုစုပေါင်း6ခုလောက်ရှိပြီးတော့ကာတစီကို2000ကနေ8000တော့ကောက်ပြီးပစ္စည်းခွန်ကိုတော့ပစ္စည်းပေါ်မှုတီးပြီးပေးဆောင်ရတယ်လို့သိရပါတယ် ဆက်ကောင်းစီအနေနဲ့ငိမ့်ချင်းကြီးတကားကိုအမြဲဖွင့်ထားသလိုစစ်တက်အနေနဲ့လည်းငိမ့်ချင်းကြီးအတူအမြဲအသိရှိနေပြီးဌာဝရှင်ဖိတ်ခေါ်ကျူဆူနေတယ်လို့အာနာသိန်းစစ်ကောင်းဆောင်ကထပ်မံပြောပြဆိုလာပါရယ်အသေးစိတ်ကိုတော့ Talent Time သတင်းဌာနကခရစ်စတီနာကအစုစည်းထားပါရယ်ဒီဇင်ဘာ24ရက်နေ့ကနေပြီးတော့ပြင်မလားမျိုးရှိစိတ်မိုက်ကယ်ကက်တလစ်ဖះเจ้าမှပြုတ်လုတ်ခဲ့တဲ့ခရစ်တော်မွေးနေ့ဂျေဆူတော်ခြင်မွန်ချင်းအခမ်းအနားမှာ စကောင် ans ans းဆောင်ဗုဒုံမူကြီးမင်းအောင်လိုင်းကငိမ့်ညံ့ရင်နဲ့ပသက်ပြီးပြောဆိုခေတာပါစကောင်းဆောင်ကဘာသာတရားတိုင်းဟာငိမ့်ညံ့မှုကိုအခြေပြုထားတာဖြစ်တဲ့အတွက်လူအုပ်ွယ်စီတိုင်းမှာလည်းငိမ့်ညံ့မှုလို့အဲ့ဒီကိုတွေ့ရှိရမှာဖြစ်ကြောင့်နဲ့မိမိတို့လက်ထက်မှာငိမ့်ညံ့ရင်အတွက်လုပ်ငန်းစဉ်တွေချမှတ်ပြီးအာုံခွန်ဆိုင်ဂျိုးပန်းနေတယ်လို့ဆိုပါရီကြခြင်းလူခွင့်ရေးစောင့်ကြည့်ရေးအဖွဲ့တာဝန်ရှိသူကိုချက်ကလူခွင့်ရေးချိုးဖောက်နေတဲ့စစ်တပ်ကအခုလိုပြောလာတာဟာပြည်သူအတွက်အကျိုးမရှိဘူးလို့ဆိုပါရီ အဒေစစ်တက္ကရောဒီပုံများစွာလူခုရချူဖောက်ခဲ့တဲ့စစ်တပ်ဖြစ်ပါလားအခုလဲသူတို့ကဒီအာနာတိမေနောက်ပိုင်းမှာဆွေးပုံမှန်ဒီပြည်သူတွေကိုအဆုတ်လဲပြုံလဲတက်ဖြက်တာအကြောင်းတွေဒီနေအိမ်တွေဒီအများပြည်သူပိုင်းဒီအဆောက်အဦတွေမှာတိုက်ခတ်တာဒီလေနဲ့ပုံကျတဲ့ခါလူတွေအဆုတ်လဲပြုံပြုံလဲခနည်းတော့ပေါဝင်လို့တိဆောင်တာပုံဒီလိုမျိုးကိုချူဖောက်နေတဲ့စစ်တပ်ကရောတခြားသူပြောပြောနေတဲ့ပြောထွက်လာတဲ့စစ်ကားကရောဒီလိုပြည်သူတွေတွေကရောဘာမှအကျိုးရှိမှာဘူးပေါ့ဗျာ တော်လရင်အရာစုရရဲ့လက်နှကိုင်တော်လန့်မှုကိုတနင်္ဂနွေလုံနှိပါအနှံ့ယင်းဆိုင်နေရတဲ့စစ်ကောင်းစီဟာတိုက်ပွဲအတွင်နဲ့내မည်ရှင်းလျင်လုံနေစဉ်အတွင်အရသားတွေကိုအစုလိုက်အပြုံလိုက်တက်ဖြတ်တာအပါဝင်လူအပေါင်းပုံကျဲမှုကြောင့်လူမျိုးပါသားမယွေအဆအဝမယွေတိုက်ခိုက်မှုတွေလည်းရှိနေတာပါစစ်ကောင်းဆောင်ကတော့ခရစ်စမတ်နေထူးနေမြက်ကစားပြီးနိုင်ငံမှာအထက်ကလိုအပ်နေတဲ့တည်ငင်အေးချမ်းရေးလုံခြုံရေးငြိမ်းချမ်းရေးတို့အမြန်ရောက်ရှိနိုင်ဖို့နဲ့ဘာသာတရားအလုံး ငြိမ်းချမ်းစွာအတူလက်တွဲနေထိုင်ရေးဆိုတဲ့အခွင့်အရေးတွေကိုနိုင်ငံသားအားလုံးရရှိနိုင်စေဖို့ဝိုင်းဝန်းကြိုးပမ်းကြဖို့တိုက်တွန်းသွားပါသေးတယ်။ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူကိုမင်းသွေးတက်ကနိုင်ငံတော်ဝန်ကအကြံဖတ်မှုတွေကိုအရင်ဆုံးရပ်တန့်ဖို့လိုတယ်လို့ထောက်ပြပါဗါတယ်။မင်းအောင်လိုက်ဦးဆောင်တဲ့စစ်တက်ကတကယ်ငြိမ်းချမ်းရေးလိုချင်နေဆိုရင်ခရစ်စမတ်အခါမှာမဟုတ်ပါဘူး။ကျွန်တော်တို့ဟိုချက်ချင်းငြိမ်းချမ်းရေးယူလို့ရတယ်တကယ်ငြိမ်းချမ်းရေးစိတ်ရှိဖို့ပဲလိုပါဘူး။ ဆရာနာရှင်စနစ်ဖြုတ်ချရေးတိုက်ပွဲမှာပါဝင်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတို့ကတော့ဒုတောင်ဝင်းရေးသုံးမားနဲ့၂000ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေရည်တည်ကြောင်းအမြဲတစေကြွေးကြော်နေတဲ့စက်ကောင်စင်းနဲ့တွဲဆောင်ဆွေးနေဖို့မရှိဘူးလို့ထုတ်ပြောထားကြပါသေးတယ်။နှစ်နှစ်ပြည့်ခဲ့ပြီဖြစ်တဲ့ Greeny Deita ကမိုးဆိုးအဆူလိုက်အပြုံလိုက်မိရှုတက်ဖြတ်မှုအကြောင်းကိုတော့ Gandarawadi Time သတင်းဌာနကမော်လေးမြတ်ကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ Christmas အကျုန်နေ့ဒီဇင်ဘာလ24ရက်နေ့ဟာခရစ်ယာန်ဘာသာဝင်တွေအတွက်ပျော်ရွှင်ဖွယ်အခါသမယဖြစ်ပေမဲ့ဒေါက်တာစတေတယောက်ဒီလူနေ့မှာရေရီပူလောက်꽌ဲ့အပ်နေတာဟာအခုဆိုရင်နည်းနည်းပြည်ပြီဖြစ်ပါတယ်။အကျောင်းကတော့ပြီးခဲ့တဲ့နည်းနေ့ဒီလူ Christmas အကျုန်နေ့မှာဒေါက်တာ SJ ရဲ့တားနေသမိဟာစစ်ကောင်စီရဲ့လူမဆန်စွာမိရှုတက်ဖြတ်ခြင်းကိုခံခဲ့ရတာကြောင့်ပါ။စစ်ကောင်စီဟာတိုက်ပွဲကြောင့်ဥအင်ဆုခွားထွက်ပြေးလာတဲ့ Creney လူထု၄၀ဝန်းကျင်ကို patient နေဆက်ပြီး2023ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာ mishu တက်ဖြတ်ခဲ့ပါတယ်။ဒီဖြစ်စဉ်မှာ dr. ester ရဲ့ตาနဲ့သမီလဲပါဝေးသွားခဲ့ပြီးဒီလိုနေ့ရောက်တိုင်း dr. ester ဘို့ရင်ထဲကအပူငြိမ့်ပြလဲတောက်လောင်နေပါတယ်လို့လှည့်ထဲမှာ tissue စလေးကိုជីជីပါအောင်ဆုပ်ပြီးငိုကျွေးတန်နေသူ အသက်၄၉နှစ်အရွယ်တော်အစတေကပြောပါတယ်။ဒါ हे နာအက္ကလောနတ်ဖူလီယံမာလေးစေနာတက်ကိတော हे နာဥပဒေအဒါလေခေနာဒေဥပဒေမာဖူလီယံမာလိုမြေ။ဂျမတာနတ်တမိကိုတက်ဖြတ်စရာအကြောင်းကိုမရှိဘူး။တို့တို့မှာဘာပြည့်ွှရိုတက်ရလဲဆိုရ။တို့ကိုစစ်စစ်မင်းမြန်ပေးကြည့်လို့မရဘူးလားဆိုပြီးဂျမပြောတယ်။ဒီဖြူဂျမတိတ်ချင်းနေကြားချင်းနေ။မိုးဆူကအဆူလိုက်ပျော်လိုက်တက်ဖြတ်မှုလို့လူသိများခဲ့တဲ့ အဲ့ဒီဆူလိုက်ပြုတ်လိုက်တက်ဖြတ်မှုဟာမိုးဆူရွာနဲ့ရွာငယ်ရွာချင်းဆက်လမ်းမှာဖြစ်ပျက်ခဲ့တာပါ။အဲ့ဒီနေ့မနေ့ပိုင်းမှာနှောက်ဆုံးကျိဖုန်းနဲ့စကားပြောဆိုခဲ့ပြီးတားနဲ့သမီလာကျူမကိုဒေါက်အက်စတဲတယောက်အထုတ်ပိုးတွေပြင်ការစောင့်နေခဲ့တယ်လို့ဆိုပါရယ်။မိုးလွယ်ပိုင်ရတော့သူမရဲ့တားနဲ့သမီစစ်ကောင်စီရဲ့ဖမ်းဆီးမှုခံရပြီဆိုတာကိုသိလိုက်ရပြီးရွာမှာဆက်နေဖို့မလုံခြုံတော့တာကြောင့်တခြားရွာကိုခြေလီနဲ့ရှောက်သွားခဲ့ရပါတယ်။ ွားတဲ့แลนตะชอมมาเบหมูโซหยวาเบกมีคูตุลุลุตက်เนราโกอเวก็นี่แลนจี้เกเตเดะโลเอรี่เนกอ่ะเมตွေเกยาราโกดอเอสตาร์ก็เปลี่ยนเปาะปะบาเรเอรี่มีคู뢰หาตุมะเยตาเนตะมีปาเวอะยะตาปิตู40โจโกมีชุตက်แผ่ปิถั่วลาเรมีคู뢰โซราตุมะบะโลมะมะทินมัดทาเกบาวุนาวตะเนมะเนมาเบลูมุโกเยซาแม่นากาเนตะเซอะจาวเยอาล้องโกตีไลยาบาโรเร အနာသေပြီတဲ့နောက်ဂရီနီပြည်တွင်းမှာစက်ကောင်စီကပြည်သူတွေကိုမတရားဖမ်းဆီးတပ်ဖြတ်မှုတွေကဒီဇင်ဘာလ24ရက်နေ့ခရစ်မတ်ကျွနဲ့အဆုလိုက်ပြုံလိုက်မီရှုတပ်ဖြတ်မှုဟာဂရီနီလူထုတွေအတွက်အကြီးမားဆုံးသောတုံ့လောက်ချောက်ချားမှုတစ်ခုဖြစ်ခဲ့ပါတယ်။ဒါနေသမီးဆုံရှုံခဲ့တဲ့ဒေါ်အက်စတဲကတော့ဒီနှစ်အချိန်ထိတိတ်ဆုံးသွားတဲ့ဒါနေသမီးရဲ့နှစ်ပတ်လည်နေ့မှာဘာသာရေးအရာတော်၎င်းရိုးရာဓလေ့အရာတော်၎င်း အမမှုကုတူတွေမပြုတ်လုတ်ပေးနိုင်ခဲ့ဘူးလို့လဲဆိုပါတယ်။သိဆုံးသွားတဲ့အသားနေသမီးပါဝင်မိုးဆူဖြစ်စေမှာတက်ဖြက်ခံရသူတွေအားလုံးတို့အတွက်ကျွလို့တဲ့သူတွေကိုတရားစီရင်နိုင်တဲ့ဒီနေ့ Greeny ဒီနယ်လုံးလွတ်လွတ်လပ်လပ်နဲ့ငြင်းချမ်းနိုင်မဲ့ဒီနေ့ကိုမြေတွေ့ရမှာသူမရဲ့စိတ်နှလုံးဟာငြင်းချမ်းနိုင်မယ်လို့ပြောဆိုသွားပါတယ်။တာတစီကွန်နလေဗာစီချာတတ်တော့အစပလမဆပလမညာချာပါ ဟုတ်သူပြတ်ပါတဲ့အသက်ရှင်နေနိုင်သေးရဆိုတာခြေရှိနေသေးရတမိငယ်လေးအတွက်ပြီးတော့ဇမတိတ်ရှင်နေတဲ့ရေတေမုတ်ကိုစောချင်းမြင့်နေသေးတယ်ဇမမချင်းနေနိုင်သေးတယ်လို့ new ခံစားရတယ်ဇမကျွအမှုဖြည့်ပေးနိုင်မယ်အမားပါလဲအမားပါလဲသူတို့တစ်သွားရင်ဇမချင်းနဲ့မိသွားမယ်လို့ဇမချင်း နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်